အားနေတဲ့အဖိုးရှိမှာအလုတ်တအားလုတဲ့နွားလေးတစ်ကောင်ရှိပါတယ်။နေတော့စလုံးဟာအလွန်အားနေတာကြောင့်လေတိုက်ရင်တောင်လေပေါ်လွတ်နေပါတယ်။ဒါပေမဲ့အဖွားရှိမှာတော့အလွန်တန်နာပြီးအတိအနံတအားစားတဲ့ကျွဲတစ်ကောင်ရှိပါတယ်။ကျွဲဟာအလွန်တမာတာကြောင့်တစ်ပင်တွေကိုတောင်နှုတ်ပစ်နိုင်ပါတယ်။တနေ့တော့ရွာထဲကိုမိုးတွေအလွန်ရွာလာပါတယ်။ပြီးတော့ရွာလုံးရေမြုပ်သွားကြပါတယ်။အဲ့ချိန်မှာနွားဟာရောက်လာပြီးမြို့နေရွာသားတွေကိုကဲပါတယ်။တဖြည်းဖြည်းနဲ့ရွာသားတွေအကုန်လုံးကိုနွားဟာရေထဲကနေကဲလိုက်ပါတယ်။ပြီးတော့ရွာသားတွေအကုန်လုံးဟာနွားကိုဝိုင်းပြီးတော့ချီမွန်းကြပါတယ်။အဲ့ဒီချိန်မှာကျွေးဟာအလွန်စိတ်တူပြီးနွားကိုကြည့်နေပါတယ်။ပြီးတော့အိမ်သွားပြီးအဖွားကိုအကုန်ပြောပြလိုက်ပါတယ်။အဖွားကလည်းအကြံစီဆွဲလိုက်ပါတယ်။ပြီးတော့အဖွားဟာနွားရှိသွားပြီးငါနင့်ကိုအသီးတွေအများကြီးကျွေးမယ်ဆိုပြီးလိန်ပြောပါတယ်။ပြီးတော့နွားကလည်းတဘိုးတူသွားပြီးအဖွားနဲ့လိုက်သွားပါတယ်။တစ်ဖက်မှာတော့ကျွေးဟာကျွဲမဲ့တကောင်နဲ့ပြိုင်ကွယ်မှာတိုက်ခိုက်နေပါတယ်။ပြီးတော့တိုင်ကပြောတယ်ကျွဲဟာဘဒူနဲ့ပဲဖြစ်ဖြစ်တိုက်ခိုက်ကျွဲမဲ့ကိုကိုင်ပေါက်လိုက်ပြီးအနိုင်ရသွားပါတယ်။ပြီးတော့ကျွဲဟာငါနွားနဲ့တိုက်ခိုက်ခြင်းတယ်အခုငိုက်ရှိကိုခေါ်ခဲ့လို့ပြောတယ်။အားနေတဲ့နွားကလည်းအလွန်ဝမ်းနဲ့သွားပါတယ်။ပြီးတော့လူတချို့ဟာနွားကိုဖမ်းပြီးခေါ်လာကြပါတယ်။ကျွဲဟာအခုနင့်ကိုငါလက်ကနေဘသူကဲနိုင်မလဲလို့ပြောတယ်။အဲ့ချိန်မှာခေါင်းလောင်းတီးလိုက်ပါတယ်။နွားကလည်းငါ့ကိုနိုင်စေချင်ရင် like and follow လုပ်ပေးပါ။